ဒီနေ့တနေ့ကအစနေ့ထိုင်းလိုက်တာကြိုးစားလိုက်ကြတာဘယ်နှချိန်ရှိသွားလဲကဲဒုက္ခပဲတရားထိုင်တာဘယ်နှချိန်ရှိသွားလဲ၄ချိန်၅ချိန်ကဲ၄နိုင်ခွဲတစ်ချိန်နော်နော်6နိုင်ခွဲတစ်ချိန်ဘယ်နှချိန်ရှိသွားလဲ2ချိန်9ခွဲတစ်ချိန်3ချိန်12ခွဲတစ်ချိန်4ချိန်2နိုင်တစ်ချိန်5ချိန်ရှိသွားပြီနော်အာဒါအလုံးနဲ့ပတ်သက်ပြီးတော့မှဒီနေ့ဒါစပြီးတွေးထိလိုက်ပြီပေါ့ဘယ်လိုလဲအဆင်ပြေသလားအဲ့ဘောမမိတစ်ချက်လွတ်တစ်ချက်တော့ရှိမှာပေါ့ပထမအစနေဆိုတော့အမနေ့ပိုင်း၄နာရီလောက်၄နာရီခွဲအချိန်ထိုင်တဲ့အချိန်ရဲ့6ခွဲထိုင်တဲ့အချိန်အဲ့ချိန်သိမသိတော့ဒါဒီလူနည်းနည်းလေးဆိုတော့ဥစဉ်အကုန်လုံးကိုကြည့်ပြီးတော့မှ view site ပေးလို့ရတယ်ပေါ့နော်အဲ့မှာမသိတော့ငြိမ်နေပေါ့ဟုတ်ကဲ့အကူကွဲအချိန်ကြတော့ဟိုတချို့မတိမတာလေးနည်းနည်းလှုပ်လာတယ်။ဘာလို့လဲဆိုတော့ထိုင်ရတဲ့အချိန်ကြီးကများလာတယ်လေ။များလာတော့နည်းနည်းလှုပ်လာမသူဓာန်ကိုအောက်ကဝေဒနာဓာန်ကိုမခံနိုင်တော့အဲမခံနိုင်တော့ဘာဖြစ်လာလဲဆိုတော့ကိုရှုမှတ်တဲ့အလုတ်ကလေးကနည်းနည်းလေးပြက်လာတာပေါ့။ဥစဉ်တော့တရားစခန်းပွဲဟိုဥစဉ်နှစ်ဝါလောက်ကလေးကရင်လိုက်ပြီးတော့မှပေးလာတာဆိုတော့ယောဂီတွေမျက်နှာတွေလိုက်ကြည့်တာနဲ့ဒီယောဂီဟာဒီဥစဉ်တို့ပေးထားတဲ့ကမ္မထမ်းပုံမှာအာယုံရောက်နေသလားမရောက်ဘူးလားတွင်းနေသလားတွင်းနေသလားဆိုပြန့်လွင့်နေသလားမပြန့်လွင့်ဘူးလားဒီယောဂီဟာတွင်းနေတာလားတချို့ကကြတော့ပြန့်လွင့်တာမဟုတ်ဘူးတွင်းနေတာတွင်းနေတာလည်းမဟုတ်ဘူးတွေးပြီးတော့မှဘာမှလည်းမသိဘူးအဲ့ဒီလိုဖြစ်နေသလားအဲ့တွေးနေတဲ့သူကမချခင်ငိုက်တော့မှာဟုတ်လားငိုက်နေသလားဆိုတာဥစဉ်ကမျက်နှာကြည့်တာနဲ့သိတယ်အဲ့တော့လိုက်ကြည့်လိုက်တဲ့အချိန်မှာဟိုပထမနှစ်ချိန်လောက်ကတော့တော်တော်လေးငြိမ်နေပါဘောနော်ညနာတွေကြည့်လိုက်စူးဆိုင်မှုအားလေးတွေလောက်လာတယ်အမှန်မှားတစ်ချိန်နဲ့တစ်ချိန်နဲ့မှာတက်လာမှာဟုတ်လားစူးဆိုင်မှုအားလေဘာလို့လဲဆိုပထမစလောက်ခါစမငြိမ်ဘူးဒါဥစဉ်လက်ခံတယ်ဟုတ်လားနောက်တစ်ချိန်ဆိုရင်ပထမအချိန်ထက်စာရင်ဒုတိယအချိန်ကပို့ပြီးတော့မှတိုးတက်လာမှာအခုအဲ့လိုမဟုတ်ဘဲနဲ့အချိန်ကြီးထိုင်နေအချိန်ကြီးများလာတာနဲ့အများလှုပ်ရှားမှုတွေများလာတယ်။ဒါပါလဲဆိုတော့တော်တော်ကောင်းတို့ရဲ့စူးစီးမှုအားလျော့လာတယ်လို့ပြောမှာ။နော်။ဒါပါလို့လဲဆိုတော့ဒါပထမဆုံးနေ့မှာတော့ဒါဖြစ်တတ်တဲ့သဘာဝပဲ။ယောဂီတွေအားလုံးရဲ့ဖြစ်တတ်တဲ့သဘာဝကပထမဆုံးနေ့မငြိမ်ဘူး။ဒုတိယနေ့မငြိမ်သေးဘူး။တတိယနေ့နည်းနည်းငြိမ်လာပြီ။ဒါ၅ရက်စခန်းဆိုရင်၄ရက်မြောက်တဲ့နေ့ကျတော့နည်းနည်းပြန်လှုပ်လာတယ်။ဘာလို့ပြန်ရတော့မှာ우ဟုတ်လားငါးရက်လည်းမြောက်ရောဘလို့မှထိမရတော့ဟုတ်လားဒါယောဂီတွေဖြစ်တတ်တဲ့သဘာဝเนาะအဲ့တော့အခုဦးဇင်းတို့ကဒီငါးရက်စခန်းလေးဆိုတော့ဒါတကယ်တမ်းပြောမှဆိုအမတန်နဲတယ်ပေါ့เนาะလှုပ်ရတဲ့ရက်ကလေးဟာအာမနေ့ကနောင်တော်ကြီးလည်းပြောသွားတယ်ဒါတို့ပြီးတာဟုတ်လားဒါတို့ပြီးတာဆိုလှုပ်ရတဲ့အချိန်ကလေးမှာကွာစူးစူးဆိုင်ဆိုင်ကလေးလှုပ်ထားမှာအဲ့ဒါမှဒီလှုပ်တော့အကျိုးရှိမှာပေါ့ပြီးတော့အခုဦးဇင်းတို့တရားစခန်းဝင်နေဆိုတာအလုလာတင်တာပဲဟုတ်လားဘာလာလှုပ်တာအလုလာတင်တာအခုဒီ9ရက်ထဲနဲ့ခင်ဗျားတို့ကတောတာဝန်တရားကံအနာကံတည်သွားမလားယုံကြည်တယ်နော်ကိုအတီချင်းလဲတီမှာပေါ့လေမတီချင်းလဲမတီဘူးပေါ့လေဟုတ်လားမတီဖို့များတယ်ဒါအဲ့ဒါဆိုရင်ဦးဇင်းတို့ကဒီနိဗ္ဗာန်ရောက်တဲ့အထိမှဒါဦးဇင်းတို့ရဲ့ပန်းတိုင်းပန်းတိုင်းမရောက်သေးဘူးဆိုရင်ဒီအလုတ်ဟာငါးရက်စခန်းပြီးတာနဲ့ပြီးရောလားမပြီးဘူးဟိုကိုတီးတော့ပြောရရင်ဒီဘုံကတသက်တာလုံးလုတ်သွားမယ်အလုတ်ဟုတ်လားအဲ့တော့လုတ်တာဦးဇင်းတို့ကအဆင့်လိုက်လုပ်ငန်းစဉ်ပြီးတဲ့နေရာမှာပြီးသွားတဲ့နေရာမှာကိုကတခုခုကိုတော့အပိုင်ယူသွားမှ
အဆင်ပြေမယ်နောက်ပြီးဦးဇင်းတို့ကရက်တုံစခန်းလေးဖြစ်တဲ့အတွက်လုံနီးပဲပြေးလိုက်နိုင်မှာဒါဒီနေ့တနေ့စားဦးဇင်းတို့ပြေးလိုက်တယ်ဆိုလို့ရှိရင်ဒီနေ့လှုပ်တဲ့အလုပ်ဟာနောက်ပြန်လှုပ်ချင်မှလှုပ်ရတော့မှာဟုတ်လားနောက်တစ်ဆင့်တက်ရှင်တက်မှာလीဘာလို့လဲဆိုတော့ဦးဇင်းတို့ရက်တုံကိုရက်တုံနဲ့အလုပ်စဉ်ကိုဘယ်လိုလှုပ်ရတယ်ဆိုတာကိုသိအောင်ပြေးရမှာဖြစ်တဲ့အတွက်ဒါဟာယောဂီတွေပိုင်သွားလားမပိုင်သွားသလားဆိုတာကိုဦးဇင်းတို့စောင့်နေဖို့အချိန်မရဘူးဟုတ်လားဒီတရားစခန်းဆိုတော့တရားစခန်းနဲ့အညီပြည့်စုံအောင်ပေးရမှာဖြစ်တဲ့အတွေ့နော်တရက်စာတရက်ကိုပေးတဲ့သင်ခန်းစာဒါသင်တန်းလာတက်တာဟုတ်သင်ခန်းစာကိုကြည်ညက်အောင်လုပ်ဖို့ကသူတော်ကောင်းတို့တောင်းဟုတ်ပြီလားအေးအဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မှဦးဇင်းကအစကတော့စဉ်းစားတာပေါ့လေဒီချိန်ဟာပုံမှန်ဆိုရင်ဦးဇင်းတို့တရားစခန်းချိန်ဆိုရင်အလုတ်ပေးတရားဆိုတော့ဒါဒိဋ္ဌိပြုတ်တရားတို့ပါတို့ဟောရတဲ့အချိန်เนาะဒါပေမဲ့ဦးဇင်းစဉ်းစားကြည့်တယ်ဒီယောဂီတွေပုံစံနဲ့ငါဒိဋ္ဌိပြုတ်မဟောသေးဘူးလို့เนาะအလုတ်လုတ်တဲ့နေရာမှာစနစ်တကျလေးဖြစ်အောင်ပဲအားပေးတဲ့တရားပဲဟောတော့မယ်လို့စဉ်းစားလိုက်နော်ဦးဇင်းမလည်းခမရတို့9ချိန်ဆို9ချိန်လို့ဦးဇင်းဒီမှာလာနေပေးရတယ်နော်လာနေပေးရတော့စာဖတ်ချိန်နဲ့ကောင်းကောင်းမရအောင်ခုနကပဲခမရတို့သတိပေးပြေးပေးလိုက်စာလေးဖတ်လိုက်ရှားရတာပေါ့လीစာကတော့ဘယ်ဟာကိုဟောပေးရမလဲအခုလောလောဆယ်ယောဂီတွေဖြစ်နေတဲ့အခြေအနေနဲ့ငါဘာပေးသင့်တယ်လဲဆိုတော့မနေ့ကနောင်တော်ကြီးပေးသွားတဲ့ဇကားနဲ့ပဲအဆက်အဆက်ကလေးနဲ့ဦးဇင်းကဘုရားသခင်ကိုရမကြီးစတုကနိဗ္ဗာန်အင်္ဂုတ်ထူမှာမဆုတ်ယုတ်ကြောင်းတရားဆိုပြီးဟောထားတယ်ချက်သားတို့တရားအားထုတ်နေတဲ့ယောဂီသူကတော့ယဟန်နေကိုဟောတာဖြစ်တဲ့အတွက်ယဟန်လို့ပြောတယ်မြတ်စွာဘုရားသခင်ကိုရမကြီးကအေးယဟန်နေဟာတဲ့မဆုတ်ယုတ်ကြောင်းတရား၄ပါးရှိတယ်တဲ့အဲ့ဒီ၄ပါးနဲ့ပြည့်စုံတဲ့သူဟာသူတို့ကျင့်နေတဲ့အကျင့်နေရမဆုတ်ယုတ်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်နိဗ္ဗာန်သို့သာရည်မှန်းပြီးတော့မှနိဗ္ဗာန်သို့သာရှေ့ရှုနေတယ်လို့ပြောလို့ရတယ်။အဲ့ဒီမဆုံးယုတ်ကြောင်းတရား၄ပါးဟာဘာတွေလဲဆိုရင်တဲ့တစ်ကသီလနဲ့ပြည့်စုံရမယ်။ဘာနဲ့ပြည့်စုံ?သီလနဲ့ပြည့်စုံရမယ်တဲ့။နောက်အိန္ဒြေတို့ကိုပိတ်ဆို့ထားတဲ့တကားရှိရမယ်။အိန္ဒြေတကားကိုလုံးဂျုံအောင်ပိတ်ထားရမယ်ပေါ့အိန္ဒြေတကားကိုပိတ်ထားရမယ်နောက်အစာအစာမှာအတိုင်းအရှိသိရမယ်အစာအစာမှာအတိုင်းအရှိသိရမယ်နောက်တစ်ခုကနိုးကြားခြင်းဒီဟုသောအကျင့်နဲ့ပြည့်စုံရမယ်ဘယ်နှချက်တူဒါဒီဟာလေးပဲမနဲ့ကလည်းနောင်တော်ကြီးပြောသွားတာပဲဦးစင်းကလည်းဒါပဲထပ်ပြောမှာနော်ပုံစံလေးတစ်မျိုးနဲ့ပေါ့နံပါတ်1ကဘာလဲဆိုတော့သီလနဲ့ပြည့်စုံရမယ်။နှစ်ကအိန္ဒြေတကားကိုပိတ်ထားရမယ်။သုံးကအစာအစာကိုအတိုင်းအရှိသိရမယ်။လေးကနိုးချခြင်းအကျင့်နဲ့ပြည့်စုံရမယ်။နိုးချထက်မြင့်နေရမယ်ပေါ့နော်။ဘယ်နှချက်တော့လေးချက်အဲ့မှာဖခင်သခင်ကိုရမကြီးကဘာပြောလဲဆိုတော့နံပါတ်1သီလနဲ့ပြည့်စုံရမယ်ဆိုတာတဲ့။တရားအားထုတ်နေတဲ့ယောဂီအယောဂီတွေပြောတာဆိုတော့ယောဂီလိုပဲယောဂီတွေမှာစောင့်ထိန်ရမယ်သီလနဲ့နံပါတ်1ပြည့်စုံရမယ်။ဘာလဲဆိုတော့၈ပါးသီလဆိုရင်၈ပါးသီလကိုပြည့်စုံအောင်ထိန်းသိမ်းရမယ်။လုံခြုံအောင်ထိန်းသိမ်းရမယ်။နောက်အဲ့ဒီ၈ပါးသီလအပြင်မိမိတို့ကျက်စားရကျက်စားရကျက်စားရမယ်။ကမ္မထာအာယုံပေါ်မှာအမြဲတမ်းရှေ့ရှုနေနိုင်ရမယ်။အသီလနဲ့အဲ့လိုရှေ့ရှုနေတဲ့ပုဂ္ဂိုလ်မှသီလနဲ့ပြည့်စုံတယ်လို့ခေါ်တယ်။အခုလိုဦးဇင်းတို့ကတဏှာထိုင်လိုက်ဒါကလိကျင့်ပြီးတဲ့နေရာဆိုတော့တဏှာထိုင်လိုက်ဖြုတ်လိုက်ပြန်ရောဆိုတော့အဲ့ဒီလိုတဏှာထိုင်ပြီးသွားလို့အဲ့ဒီထိုင်နေတဲ့တဏှာမှာသူတော်ကောင်းတို့တဏှာလုံးမိသလားမိပါဘူး။သိကြတယ်။ဟုတ်လား။နိုင်ဝက်မမိသေးဘူး။ဟုတ်လား။ကဲရှော့လိုက်မယ်ဗျာ7မိနစ်မတေးကြဘူးအခုဦးစင်းလာတတိပေးနေတာလीတစ်ချိန်နဲ့တစ်ချိန်ကြာ7မိနစ်ကြာတယ်အဲ့ဒီ7မိနစ်မှာ7မိနစ်လုံး
သူတော်ကောင်းတို့လေကိုတိပြီးမှရှူတယ်ရှူပြီးပြန်ထုတ်တယ်တိပြီးမှရှူတယ်ရှူပြီးပြန်ထုတ်တယ်အဲ့ဒီလိုရှူတိုင်းရှူတိုင်းတိပြီးတော့မှထုတ်တိုင်းထုတ်တိုင်းတိနေတယ်အဲ့ဒီကြားထဲမှာအတွေးတော်၎င်းပြန့်လွင့်ခြင်းတော်၎င်းတွေးဝေခြင်းတော်၎င်းမလာဘဲ7မိနစ်လုံးရသလားမရဘူးဒါကြောင့်ဦးဇန်းပြောမမိတစ်ချက်လွတ်တစ်ချက်လို့ဟုတ်လားเนาะအဲ့ဒါဒါဆိုရင်ဥစဉ်တော့ထိုင်နေတဲ့အချိန်မှာတောင်းဒလဇက်မရပါဘူးဆိုရင်တစ်ချိန်နဲ့တစ်ချိန်ကြားမှာနိုင်ဝက်နားတယ်အဲ့ဒီချိန်ရောအဲ့ဒါမှားသွားတယ်တကယ်ရအောင်ကြိုးစားနေတယ်ဥစဉ်တော့ဝါရင်း3လတွေတရားစခန်းပေးတယ်တရားစခန်းပေးတဲ့အချိန်ဆိုဘာလို့လဲဆိုသူတို့ဖြုတ်ပေးတဲ့အချိန်နည်းပလိုက်တယ်အခုလိုမဟုတ်တော့ဘူးအခုကတနားရီတစ်ခါဖြုတ်ပြီးတယ်တနားရီတစ်ခါဖြုတ်ပြီးတယ်ဟိုမှကြတော့မနေ့ပိုင်းလေးပဲသူတို့စားမတောင်းမနေမလို့နေ့လယ်ပိုင်းဆိုရင်တောက်လျှောက်တလဇတ်ထဲမောင်းပလိုက်တာထိုင်အရိယာဘုတ်စိုက်တဲ့ပုံစံနဲ့ရောဟိုဓမ္မယုံပေါ်မှာတော့အိတ်ပြီးမှတော့အာမထုတ်ရဘူးပေါ့ဟုတ်လားထိုင်ပြီးအာထုတ်လို့ရတယ်မတ်တက်ရပြီးအာထုတ်လို့ရတယ်တရားချချင်းမပေးတော့ဘူးဘာလို့လဲဆိုတလဇတ်ထဲအသည့်လေးကိုဝင်သွားစေခြင်းလို့အခုကလည်းဦးစင်းတို့ကဒါယောဂီဥစဉ်တို့ရဲ့အလေးအချင်းတော်၎င်းကျမ်းမာရေးအတွက်တော်၎င်းเนาะရတူစခန်းဖြစ်တဲ့အတွက်တရားချတယ်လို့ပြီးတာတကယ်တမ်းကအဲ့ဒါမနဲ့ကလည်းမပြောလိုက်ရလို့တကယ်တမ်းကတရားချတယ်ဆိုတာဗဇက်အနေနဲ့ပဲချတယ်ဒါပေမဲ့ကမ္မထာဟာ၅ရက်လုံးပြည့်မှကိုရှုမှတ်တဲ့ကမ္မထာဟာအိမ်ပြန်ရောက်သွားရင်တော့အိမ်ပြန်သွားရင်တော့ကိုယ်တော်ပေါ့ဟုတ်လားအခုဒီထဲမှာနေနေတဲ့အချိန်မှာတော့အချိန်တိုင်းဟာအရိယာဘုဒ္ဓပြောင်းသွားမယ်မတရရင်မတရရမယ်လမ်းလျှောက်ရင်လျှောက်မယ်ဟုတ်လားအဲ့ရဘောမှာလဲခြင်းလဲမယ်အိမ်မပြော့တဲ့အချိန်တိုင်းမှာဒီအလုပ်ဟာလုပ်နေရမယ်အဲ့ဒါမှကမ္မထာအာယုံပေါ်မှာကျက်စားနေတဲ့ယောဂီလို့ခေါ်တယ်အဲ့ဒါမှသီလနဲ့ပြည့်စုံတဲ့သူလို့ခေါ်တယ်ဟုတ်ပလားဒါကြောင့်မနေ့ကနောင်တော်ကြီးကပြောခဲ့တယ်လေအမှုမများစကားသိမ့်စီအဲ့ဒီလိုသာကျက်စားနေတဲ့ပုဂ္ဂိုလ်သည်စကားလည်းပြောစရာလူသေးလားမလို့တော့ကိုယ့်အလုံးနဲ့ကိုယ်ကတခြားကောဦးစင်းတို့ကအခုတရားလာအားထုတ်ဖို့လာတာတခြားဘာညာရောပြောစရာရှိသလားဒါရည်သမီးရေးစီးပွားရေးမရှိပါဘူးကိုယ့်အလုပ်ကိုလုပ်နေုံပဲဟုတ်ရလားအဲ့ဒီလိုပြည့်စုံပြီးတော့မှကမ္မထာအလုပ်ကိုဒီရှူတာထုတ်တာတိအောင်ရှူတယ်တိအောင်ထုတ်တယ်ဟုတ်လားဒီနေ့ဆိုရင်ကိုကိုယ်တိုင်အားဆိုင်ပြီးလုပ်တဲ့အလုပ်ဒီအသက်ရှူခြင်းလေ့ကျင့်ခန်းကိုဦးစင်းတို့ကလေ့ကျင့်ပြသွားအောင်လို့ဒီနေ့လုပ်ငန်းစဉ်ကိုတိုးပေးထားတာအသက်ကိုကိုယ်တိုင်သိအောင်ရှူတယ်သိအောင်ထုတ်တယ်တကယ်တမ်းသွားမှာကအလိုက်တင်လေခန္ဓာကိုယ်ကရှူမှရှူတာကိုသိမယ်ထုတ်မှထုတ်တာကိုသိမယ်အဲ့ဒီအဆင်မရောက်သေးဘူးဘာလို့လဲဆိုတော့တို့ကတတ်တန်လုံးနေစင်းတယ်လို့နေလာတာလीဟုတ်ရလားဟမ်စာမန်လည်းမသိသွားမှန်းလည်းမသိကုံကုံပြောအခုဒီအသက်ရှူတာတောင်ရှူလို့ရှူနေမှန်းသိသလားမသိဘူးဟမ်ဘယ်အချိန်ရှူသွားမှမသိဘူးဘယ်အချိန်ထွက်သွားမှမသိဘူးကိုလို့ဆရာရှိနေသလားလုံနေတာဒီလေရှူခြင်းထုတ်ခြင်းအလုပ်ဟာမရှူမထုတ်တဲ့အချိန်ရှိသလားမရှိဘူးအမြဲရှူနေတာဒါပေမဲ့တို့သိသလားမသိဘူးအဲ့တော့မသိတဲ့ဟာကိုအခုသိစီခြင်းလို့သိတဲ့နဲ့ထင်လို့ဘာလို့သိတဲ့နဲ့လဲဆိုတော့နောက်ကျတော့ဆက်လာနော်သိအောင်လို့ဒီနေ့သိအောင်ရှူတယ်သိအောင်ထုတ်တယ်ကိုကိုယ်တိုင်အားဆိုင်ပြီးတော့မှအလုပ်လုပ်မယ်လို့ပြောထားတာအဲ့ဒီဟာဒီအချိန်တိုင်းကိုအိပ်ပျော်သွားတဲ့အချိန်ကလွဲလို့ကြံတဲ့အချိန်တိုင်းမှာဒီအမတ်တတိစားနေရင်းနဲ့လဲရှူမှန်းသိနေရမှာဘာလို့လဲဆိုဒီနေ့လုံနေတဲ့ကမ္မထာရှူတဲ့ကမ္မထာကိုဟုတ်လားစားနေရင်းနဲ့လဲရှူတာကိုသိနေရမယ်သွားနေရင်းနဲ့လဲရှူတာကိုသိနေရမယ်ထိုင်နေရင်းနဲ့လဲရှူနေတာသိနေရမယ်အိပ်နေရင်းနဲ့လဲအိပ်မပျော်မချင်းသိနေရမယ်အဲ့ဒီလိုကိုလုံနေရဒါမှဘာဖြစ်လာမလဲဆိုတည်ငြိမ်မှုရလာဟုတ်ပြီနော်နောက်ပြီးတော့ဒီမှာအိန္ဒြေကိုဘာလုပ်တာပိတ်ဆို့ထားရမယ်ပိတ်ဆို့ထားတဲ့တကားရှိရမယ်ဆိုအိန္ဒြေဆိုတာမျက်စိအိန္ဒြေနားအိန္ဒြေဟုတ်လားနှာခေါင်းအိန္ဒြေလျာကိုစိတ်ဟုတ်လားအဲ့မှာမျက်စိယောဂီတို့မြည်တည်သည်ဘာဖြစ်ရမလဲလို့ဆိုလို့ရှိရင်မြင်တော့လဲမမြင်တကယ်သို့နေနိုင်ရမယ်ယောဂီဒီအိမ်မှာနေတုန်းကတာယေသမီးရေးစီးပွားရေးနဲ့နေတုန်းကလို့အမြင်မတော်ပြောလိုက်တာမျိုးအမြင်မတော်ဝေဖန်လိုက်တာမျိုးမဆိုင်ဘူး
အခုဒီတရားလာအောင်ထုတ်တာဖြစ်တဲ့အတွက်သူတို့ခဏနေသူတို့အပြင်လူတွေသူတို့ဆိုတာအပြင်လူဆိုတာကိုနဲ့မဆိုင်တဲ့တခြားယောဂီပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်အပြင်ကလာတဲ့သူပဲဖြစ်ဖြစ်ဘသူတွေဘာလုံနေလို့လုံနေလုံနေကောင်းတာပဲလုံလို့မကောင်းတာပဲလုံလို့ကိုနဲ့မဆိုင်ဆိုင်တယ်လားမဆိုင်ဘူးသူတို့ဟုတ်တာလုံလို့မဟုတ်တာမလုံလို့သူတို့နဲ့သူတို့အပိုင်းကိုကသူတို့ကိုကောင်းသည်လဲမဝေဖန်ဘူးမကောင်းသည်လဲမဝေဖန်ဘူးမြင်တော်လဲမမြင်တကဲ့သို့ကြားတော်လဲမကြားတကဲ့သို့အကန်းလိုနေနိုင်ရမယ်ဟုတ်ပြီလားအမြင်မတော်လို့ပြောလိုက်မယ်ဝေဖန်လိုက်မယ်ဆိုပြောလိုက်ဝေဖန်လိုက်ရင်ဘာဖြစ်မလဲဆိုတော့လောဘဒေါသလာတော့မယ်လीတကယ်တမ်းကတရားအထုတ်နေတယ်ဆိုတာဥစဉ်တော့လောဘဒေါသကိုတိုးအောင်လုပ်တာလားယော့အောင်လုပ်တာယုံအောင်လုံနေတဲ့ယောဂီတယောက်ဟာအဲ့လိုမြင်တိုင်းသာပြောနေမယ်ကြားတိုင်းသာပြောနေမယ်ဟုတ်လားအနံ့ရသန်းသာပြောနေကြမယ်ဆိုနေကြမယ်ဆိုရင်ဝေဖန်နေကြမယ်ဆိုရင်ဒီလောဘဒေါသကနည်းပါဦးမလားမနည်းတော့ဘူးဒါကြောင့်ဒီအိန္ဒြေကိုလုံကြုံအောင်ပိတ်ဆို့ထားတဲ့တကားရှိရမယ်ဟုတ်ပြီနော်ပြီးတော့အဲ့ဒီမှာဦးဇင်းတို့သူတော်ကောင်းတို့ဟာနိဗ္ဗာန်သွားရလမ်းမှာကိလေသာဒီဟူသောလောဘဒေါသမောဟမွေးမြူရမှာလားပယ်သတ်မှာပယ်သတ်မှာအဲ့ဒီလိုပယ်သတ်နိုင်မှုအတွက်ဆိုရင်အဲ့ဒီအိန္ဒြေမလုံခြုံရင်မရောက်အခုဦးစင်းတို့အသက်ရှူလေ့ကျင့်ခန်းဆိုရက်တိအောင်ရှူတယ်တိအောင်ထုတ်တယ်မလုပ်ခဲ့ဘူးလားလုပ်ခဲ့တယ်ဆိုတော့ဒါဝိပဿနာကမ္မထမ်းသွားဖို့အတွက်ဒါဟာလုပ်ငန်းစဉ်အစပြိုးတာပဲရှိသေးတယ်ဝိပဿနာအားထုတ်တယ်ဆိုတာဦးဇင်းတို့အလွယ်ဆုံးမှတ်ထားရမှာကဘာလဲလို့ဆိုရင်ဝိပဿနာအားထုတ်တယ်ဆိုတာဒီတရားအားထုတ်တယ်ဆိုတာဒီကိုကိုကိုနော်ထိမ့်သိမ့်ပြုတ်ပြင်တာတရားအားထုတ်တယ်ဆိုတာဘာလို့လဲကိုကိုကိုထိမ့်သိမ့်ပြုတ်ပြင်တာပြီးတော့ကိုယ့်ရဲ့ကာယကံဝစီကံမနောကံကိုအာကုသူတွေမဖြစ်အောင်ထိန်တာဟုတ်ပြီနော်အဲ့တော့အဲ့ဒီကာယကံဝစီကံမနောကံမှာဆိုလို့ရှိရင်လေဘယ်ဟာမူရင်းကြတယ်လဲဆိုတော့မနောကံဟာမူရင်းကြဘယ်ဟာမူရင်းကြလဲမနောကံစိတ်ထဲမှာလှုပ်ချင်မှလှုပ်တာဟုတ်ပြောချင်မှပြောတာလीဟုတ်လားအဲ့တော့အရင်ကြတာပါတော့မနောကံစိတ်ပေါ့အဲ့ဒါကြောင့်တရားအားထုတ်တယ်ဆိုတာဘာကိုပြောတာလဲလို့ဆိုရင်ကိုယ်စိတ်ကိုထိန်သိမ့်ပြုပြင်နေလို့ဟုတ်ပြီနော်ဘာလုပ်တာတို့စိတ်ကိုထိမ့်သိမ့်ပြုပြင်မယ်ဆိုတော့စိတ်ဆိုတော့ကြည်စမ်းမြင်ရင်လဲသူ့ပါတာပဲကြားရင်လဲသူ့ပါတာပဲနားရင်လဲသူ့ပါတာပဲအဲ့တော့ထိမ့်သိမ့်ပြုပြင်ဆိုတော့ပထမထိမ့်ရမယ်ပြီးရင်သိစီရမယ်နောက်ပြုစုရမယ်နောက်ပြင်ဆင်ရမယ်ဘာလို့လို့အဲ့ဒီလိုလောက်ရတာလဲလို့ဆိုရင်စိတ်ဒီဦးဇင်းတို့သူတော်ကောင်းတို့ရဲ့ပုထုဇဉ်စိတ်တည်ကောင်းတဲ့နေရာမှာပြောတာလားမကောင်းတဲ့နေရာမှာပြောတာမကောင်းတဲ့နေရာမှာပြောတာဟုတ်လားဟင်ကိုကြိုက်တဲ့ဗီဒီယိုဇာတ်ကားကြည့်နေရင်တနာရီဘလို့ကုံသွားလို့ကုံသွားမှန်းမသိဘူးကိုလှုပ်ချင်တဲ့အလုပ်လုပ်နေရင်ရောင်းဝယ်ဖောက်ကားလောဘနဲ့လုပ်နေရင်တနာရီဘလို့ကုံသွားလို့ကုံသွားမှန်းအခုတရားထိုင်နေတော့တော်တော်ကြတယ်နော်ဟုတ်လားအားလုံးတဏှာကြီးလုံးညင်ညင်နေသလားဆိုတော့မနေဘူးဟုတ်လားအဲ့ဒီလိုမကောင်းမှုမှာပျော်တတ်တဲ့စိတ်ကိုကောင်းမှုတွေရောက်အောင်မလုပ်ရလဲဆိုရင်ထိမ့်သိမ့်ပြုတ်ပြင်ရနော်ပထမမလုပ်လဲဆိုထိမ့်တာထိမ့်တော့အခုစိတ်ကိုထိမ့်နိုင်ဖို့အတွက်ဒီကိုကြီးကိုပါထိမ့်ဖို့အတွက်အခုတရားစခန်းဆိုရောက်လာပြီဟုတ်လားတရားစခန်းဝင်တဲ့ယောဂီဒီဘယ်မှပြန်လို့လည်းမရတော့ဘူးဟုတ်လားခါတိုင်းလိုကိုသွားခြင်းလိုသွားလာခြင်းလိုလာလို့လို့မရောက်အရင်ဆုံးဘာလုပ်လိုက်လဲဆိုဒီခန္ဓာကိုယ်ကြီးကိုဒီတရားစခန်းထဲကိုရောက်အောင်ထိမ့်လိုက်ထိမ့်လိုက်ဟုတ်လားအရင်ဆုံးထည့်လိုက်ထည့်ပြီးတော့ဘာလုပ်လဲဆိုတော့ထည့်ပြီးုံနဲ့ပြီးသလားမပြီးဘူးဒီခန္ဓာကိုယ်ကြီးကသာတရားစခန်းရောက်သွားတယ်စိတ်ကသွားခြင်းရသွားလို့ရနေတယ်ဟုတ်လားစိတ်နဲ့ဆိုရင်အခုချိန်မှာဗမာပြည်ပြန်မလားဆိုလဲပြန်လို့ရနေတယ်အိမ်ပြန်မလားဆိုလဲပြန်လို့ရနေတယ်လှုပ်ချင်သလိုလှုပ်လို့ရနေတယ်အဲ့ဒီလိုရနေတဲ့ဟာကိုမရအောင်ဘာလို့လဲပထမဆုံးထိမ့်လိုက်ဟုတ်လားထိမ့်ပြီးတော့တင်းစီးမယ်ပြုစုမယ်ပြင်ဆင်မယ်ဒါတော့ဘုရားသခင်ကိုရိုမတ်ကြီးကစိတ်ဟာတဲ့
တကယ်တမ်းပြောမှာဆိုဦးဇင်းတို့ရဲ့စိတ်စွမ်းအားဟာအမတန်ထက်မြက်တယ်ဒီစိတ်တစ်ခုကိုသာပိုင်နိုင်တယ်ဆိုလို့ရှိရင်မြေရှိုးခြင်းလည်းရတယ်မိုးပြန်ခြင်းလည်းရတယ်ဟိုအပိန်ခြင်းမြေရှိုးမိုးပြန်ဆိုတဲ့ပုံကိုတွေကဘာကိုထိန်းသွားတာလဲဆိုတော့ဒီစိတ်နဲ့ပဲလှုပ်သွားတာဟုတ်လားအမတန်စွမ်းအားကြီးတယ်ဒါပေမဲ့အဲ့ဒီစွမ်းအားကြီးတဲ့စိတ်ကအခုဦးဇင်းတို့ကြတော့မြေရှိုးလို့လည်းမရမိုးပြန်လို့လည်းဘယ်လိုမြေရှိုးမိုးပြန်မရတာလဲဆိုတော့ကိုယ်စိတ်ကိုမှကိုယ်မနိုင်တာကိုမထိန်နိုင်တာလိုရကိုမညွတ်နိုင်မညွတ်နိုင်တော့မနိုင်တဲ့အတွက်ထိမ့်သိမ့်ပြုပြင်ကိုယ်လိုရကိုစေလို့မရအောင်အဲ့တော့အဲ့ဒီစိတ်ဟာဦးဇင်းတို့သူတော်ကောင်းတို့ရဲ့စိတ်ဟာဘာနဲ့တူတယ်လဲဆိုရင်တောထဲမှာတွားနေတဲ့ဆင်ရိုင်းကြီးနဲ့တူအဲ့ဒီဆင်ဟာအင်မတန်အရင်ကြီးတယ်သူ့ကိုယ်သာတကယ်တမ်းဦးဇင်းတို့အသုံးချမယ်ဆိုလူတွေနင်းနေအသုံးချတစ်ဆွဲတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်เนาะအကောင်းမှုကောင်းရာကောင်းချောင်းတွေလုပ်မယ်ဆိုရင်ဒီဆင်ဟာအင်မတန်တန်ဖိုးမရှိဘူးလားဒါမှမဟုတ်တောထဲမှာရောက်နေတဲ့ဆင်ရိုင်းကြတော့ဘာမှသုံးလို့မရတဲ့အပြင်ဖြက်စီးရဖြက်စီးရဟိုရွာတွေဝင်ဖြက်စီးလိုက်ဒီရွာဝင်ဖြက်စီးလိုက်ဟိုတောတွေဖြက်စီးလိုက်သူသွားရင်လမ်းဖြစ်သွားတာကိုတစ်ပင်တွေတေချေဖြက်စီးအင်မတန်ဖြက်စီးရဖြက်စီးချောင်းတွေမဖြစ်ဘူးလားအဲ့ဒီလိုပဲအခုဦးဇင်းတို့သူတော်ကောင်းတို့လည်းစိတ်ကိုစိတ်အတိုင်းလွတ်ထားလိုက်သူလှုပ်ချင်ရတာလှုပ်ခမ်းကောင်းတာတွေလုံးဖြစ်မလားမကောင်းတာတွေလုံးဖြစ်မလားမကောင်းတာတွေလုံးဖြစ်မှာပဲပျက်စီးရပျက်စီးချောင်းဖြစ်ကုန်မှာပဲဟုတ်လားအဲ့တော့အဲ့ဒီလိုပဲတဲ့စိတ်ဆင်ရိုင်းနဲ့တူတယ်အဲ့တော့အဲ့ဒီစိတ်ဆင်ဆင်ရိုင်းကြီးကိုဦးဇင်းတို့ကဘာလုပ်ကြမလဲဆိုလို့ရှိရင်အသုံးချဖို့ဆိုရင်ဒီတိုင်းဖမ်းပြီးတော့မှသုံးလို့မရဘူးအရင်ဆုံးသူ့ကိုဘာလုပ်လို့ဆိုကျုံသွင်းရတယ်ဟုတ်လားကျုံသွင်းထုခတ်ကျုံထဲမှာထည့်ထားထည့်ထားပြီးတော့အစာငတ်ရေငတ်ထားထားပြီးတော့နောက်တဖေးပေးခြင်းကိုလိုသလိုပုံသွင်းပြီးတော့မှမပြုတ်ပြင်ရဘူးလားပြုတ်ပြင်ပြီးသင်ပေးသလိုအခုဦးစင်းတို့ကလည်းမလုပ်လဲဆိုတော့အင်မတန်ရိုင်းဆိုင်နေတဲ့စိတ်เนาะတွားခြင်းလိုတွားလွင့်ခြင်းလိုလွင့်နေတဲ့စိတ်ကိုအရင်ဆုံးကျုံသွင်းလိုက်တယ်တရားစခန်းထဲကိုထည့်လိုက်ထည့်ပြီးတော့ခါစားမှပြီးရင်မလုပ်မလဲဆိုကျုံသွင်းရုံနဲ့မရသေးဘူးသူ့ကိုထူးခတ်ထားရသေးတယ်ဟုတ်လားထူးခတ်တယ်ဆိုတော့အခုမလုပ်ရလဲဆိုတော့ဝင်လေသည်ထွက်လေသည်နော်တိအောင်ရှူတယ်တိအောင်ထုတ်တယ်ထူးခတ်မထားရဘူးလားဟိုတောရိုင်းတွေကတောတွေကတောရိုင်းဆင်ကြီးကကြတော့ကျုံနေထဲ့ပြီးတော့မှထူးခတ်ထားရင်ငြိမ်နေသူဘလောက်ပဲယုံနေယုံနေအပြင်ထွက်သွားတယ်လို့ဒုဆင်ရန်ရဟမ်အခုတရားစခန်းနဲ့လည်းမရောက်နေဘူးလားအခုဦးစင်းကလည်းနေပြီးတော့မှကိုတေချာထူးခတ်ပြီးတော့မှတစ်ချိန်လို့ဒီမှာလမ်းလျှောက်ပေးနေတယ်ဟမ်လမ်းလျှောက်ပြီးတော့ all ဆရာတော်ရှိနေတာပဲဟုတ်လားငါတို့စူးစမ်းပြီးလုပ်မယ်ဆိုပြီးလုပ်နေတာပဲဒါပေမဲ့ကျေးဇူးရှင်ကငြိမ်ငြိမ်နေသလားမနေဘူးဒီတိအောင်ရှူမယ်တိအောင်ထုတ်မယ်လှုပ်လိုက်ပြန်လွတ်သွားလိုက်ဟုတ်လားလှုပ်လိုက်ပြန်လွတ်သွားလိုက်အဲ့ဒီမှာလဲဦးဇင်းတို့ကဒါဟာလဲဘာလို့လဲဆိုပြန်လွတ်သွားတိုင်းပြန်လွတ်သွားတိုင်းလွတ်သွားပြီဆိုရင်အခါကလွတ်ရင်အခါကဖမ်းထည့်ရမယ်ဟုတ်လားအဲ့ဒီလိုဖမ်းထည့်နေရလို့လဲစိတ်ညစ်เสียမလို့ဒေါသဖြစ်เสียလည်းမလို့ငါလွတ်ကြည့်နေတာပဲလွတ်ပါစေလွတ်ပြန်ထည့်မှာပေါ့လွတ်ပြန်ထည့်မှာအဲ့ဒီလိုလွတ်တိုင်းပြန်ထည့်လွတ်တိုင်းပြန်ထည့်အတွေးဝင်လာတိုင်းပြန်ပြီးတော့မှဒီတိအောင်ရှူတိအောင်ထုတ်လုတ်ပါများလာရင်ဒီလုံနေခြင်းဟာလဲဟုတ်လားအရင်တော့ဥစဉ်တို့သူတော်ကောင်းတို့ဒီတိုင်းပြစ်ထားတော့ကကိုတွေးနေလို့တွေးနေမှန်းမသိဘူးပြန်လွင်လို့ပြန်လွင်မှန်းလဲမသိဘူးအခုထိမ့်လိုက်ပြီဆိုတဲ့အချိန်ကျတော့လွတ်သွားရင်လွတ်သွားမှန်းလဲတိမလာဘူးလားတိလာတာအမြတ်ဟုတ်လားနောက်တစ်ချက်ကလေးကိုကရှူလိုက်တာကိုရှူလိုက်တာမှတိတယ်တစ်ချက်ကလေးထုတ်လိုက်တာကိုထုတ်လိုက်တာမှတိနေရင်အဲ့ဒီတိတာဟာအမြတ်ပဲသဘောပါသလားအဲ့ဒီလိုလေးဦးစင်းတို့ကဒီလိုလေးကျင့်နေမယ်ကျင့်နေတော့ခါကျတော့ဘာဖြစ်လာလဲဆိုငြိမ်းလာတယ်အထိမ့်လိုက်ပြီဟုတ်လားထိမ့်ပြီးတော့မှအဲ့ဒီလိုထိမ့်လိုက်ခြင်းအပြင်ဘာဖြစ်လာမလဲလို့ဆိုရင်ဦးဇင်းတို့ဟာတကယ်လို့သာလွတ်ထားရင်အဲ့ဒီစိတ်ဟာလောဘဒေါသမောဟထဲမှာပျော်မလားမပျော်ဘူးလားလောဘဒေါသမောဟဖြစ်မလားမဖြစ်ဘူးလားအခုရှူနေတဲ့အချိန်ကျတော့ရှူရန်တိထုတ်တာတိရှူတိုင်းတိနေတယ်တိအောင်ရှူနေတယ်တိအောင်ထုတ်နေတဲ့အချိန်မှာလောဘလာသေးလားမလာပါဘူးဒေါသလာသေးလားမလာပါဘူးအေးအဲ့ဒါကြောင့်လောဘဒေါသမလောက်အောင်ငါရှူလို့မကောင်းဘူးဆိုတာလည်းမဖြစ်စေနဲ့နော်ထုတ်လို့မကောင်းဘူးဆိုတာလည်းမဖြစ်စေနဲ့ကိုယ်အလေးနဲ့ကိုယ်ဝါအောင်လေးရှူလိုက်မယ်ဝါအောင်ထုတ်မယ်ဒါကြောင့်တိအောင်ရှူတိအောင်ထုတ်
ဝဝရှူဝဝထုတ်မမှန်ရှူမမှန်ထုတ်လို့ပြောတာအဲ့ဒီလိုမမှန်ရှူမမှန်ထုတ်ပြီးတော့မှမမှန်ရှူစိမ်းမှရှူတယ်ထုတ်ချိန်မှထုတ်နေတဲ့အချိန်မှလောဘဒေါသမောဟမရှိတဲ့အတွက်မလာတဲ့အတွက်အဲ့ဒီအချိန်ဟာကုသိုလ်ဖြစ်နေသလားအကုသိုလ်ဖြစ်နေလားကုသိုလ်ဖြစ်နေတယ်သဘောပါသလားဘာဖြစ်နေလဲကုသိုလ်ဖြစ်နေတယ်ဆိုကြတဲ့အရင်ဘာတွေသိမ့်စီလိုက်ပြီအာကုသိုလ်တွေသိမ့်စီလိုက်ပြီလောဘဒေါသမောဟအစရှိတဲ့အာကုသိုလ်ဖြစ်ကြောင်းတရားတွေဘာလုပ်လိုက်လဲသိမ့်စီတယ်အဲ့ဒါကြောင့်ပထမထိမ့်နေထိမ့်ပြီးထိမ့်ရက်နဲ့ဘာလုပ်ထားတာသိမ့်စီထားတယ်ဘာတွေသိမ့်ထားတာအာကုသိုလ်တရားတွေကိုသိမ့်ပလိုက်သိမ့်ပလိုက်တယ်ဆိုကြတဲ့အရင်ကုံသွားတာတော့မဟုတ်သေးဘူးဟုတ်လားကုံသွားတာတော့မဟုတ်သေးဘူး तू ကလွတ်လိုက်ရင်ပြန်ထလာအောင်ပါပဲဟုတ်သလားအဲ့တော့ပရမသိမ့်နေသိမ့်ပြီးရင်ထိမ့်နေသိမ့်နေသိမ့်ပြီးရင်ပြုစုမယ်ပြုစုမယ်ဆိုတဲ့အချိန်မှာအခုဦးစင်းတို့ဒီရှူရန်တိထုတ်တာတိတိအောင်ရှူတိအောင်ထုတ်လုပ်နေရင်းနဲ့နောက်လုပ်ငန်းစဉ်ကတဆင်ပြီးတဆင်တက်သွားမှာဟုတ်လားသူအလိုက်တင်လေးရှူတာကိုတိတာတို့ဟုတ်လားလွတ်သွားရင်လွတ်သွားမှတိတာတို့အခုလည်းလွတ်သွားရင်လွတ်သွားမှမသိဘူးလားအဲ့လိုသိနေတယ်နောက်ပြီးဦးဇင်းတို့ကဒီမှာသင်တန်းနေပြီးလိုက်တော့ခန္ဓာအကြောင်းတွေပြောမယ်အာယတနာအကြောင်းတွေပြောမယ်ဓာတ်အကြောင်းတွေပြောမယ်စိတ်တဏှုပတ္တနာဝေဒနာနှုပတ္တနာတွေပြောနေရင်အဲ့ဒါကြီးကဘာတွေပြောတာလဲဆိုကိုယ့်အကြောင်းတွေပြောနေဘာတွေပြောတာကိုယ့်အကြောင်းကိုယ့်အကြောင်းတွေပြောတော့ဦးဇင်းတို့ပြောလိုက်တဲ့ဟာကိုအလုံးလုံးရင်းနဲ့ဟင်လှုပ်ကြည့်လိုက်တော့စိတ်ဟာဩလွတ်သွားတယ်ပါလားပြန်ထည့်လိုက်ဩသတိကလေးကလာတဲ့အချိန်မှာတွင်းနေတဲ့အတွေ့ပြန့်လွင့်သွားတာလေးတွေမရှိတော့ပါလားအဲ့ဒါလေးတွေကိုထိန်းလိုက်ပြီးတော့မှပြုစုနေတော့ဘယ်အချိန်မှဘာဖြစ်တတ်တယ်ဘယ်အချိန်မှဘာဖြစ်တတ်တယ်ဆိုတာလေးတွေကိုကတိလာပြီဆိုရင်အဲ့ဒါပြုစုတာဘယ်အချိန်မှလောဘဝင်လာတယ်ဘယ်အချိန်မှဒေါသဝင်တတ်တယ်ဘယ်အချိန်မှမကြိုက်ဘူးဘယ်အချိန်မှကြိုက်တယ်ဆိုတော့စိတ်လေးတွေဝင်လာတတ်တယ်ဆိုတာဘာလို့လဲဆိုတော့ကိုကတိလာတယ်ကိုအကြောင်းကိုတိလာအဲ့ဒီလိုတိလာပြီဆိုလို့ရှိရင်ဒီလောဘဖြစ်တတ်တဲ့ဟာကိုလောဘမဖြစ်အောင်ထိန်းတာပြင်ဆင်တာပေါ့ဟုတ်လားဒေါသဖြစ်တတ်တဲ့ဟာကိုဒေါသမဖြစ်အောင်လုပ်တာပြင်ဆင်တာပေါ့အဲ့တော့ထိန်းရမယ်သိမ်းစီရမယ်ပြုစုရမယ်ပြင်ဆင်ရဟုတ်ရဲ့လားအခုတရားအားထုတ်နေတဲ့အချိန်ကအဲ့ဒါပဲအဲ့ဒီလိုလုပ်တဲ့အခါကျတော့အခုလိုထိန်းသိမ်းပြုပြင်နေတဲ့ပုံကူတယောက်ဟာအရင်ကနဲ့တူအောင်မလားမတူပါဘူးအရင်တရားအားမထုတ်တော့ကလောဘထိတ်ကနေရှိလောဘဖြစ်တတ်တဲ့သူဟာတရားအားထုတ်ပါပြီဆိုရင်အဲ့ဒီလောဘကိုမလုပ်နိုင်ရထိန်းနိုင်လာရမယ်ဟုတ်လားလုံးဝအကုန်စင်ပျောက်သွားအောင်မလုပ်နိုင်သေးရင်တောင်မှဘာဖြစ်လာမလဲထိန်းနိုင်လာရမယ်နောက်ပြီးတော့သိမ့်စီးနိုင်ရမယ်သဘောပါသလားအဲ့ဒါတော့မှဘာလဲဆိုတော့အိန္ဒြေကိုပိတ်ဆို့ထားတဲ့တကားရှိသည့်ဖြစ်ရမယ်ဟုတ်ပလားအဲ့တော့ကိုယ်စိတ်ကလေးကိုကိုအခုဦးဇင်းတို့လုံနေတယ်လွတ်သွားတယ်လွတ်ပါစီဒါလွတ်တဲ့အမျိုးလွတ်မှာပဲဟုတ်လားအဲ့ဒီလိုလွတ်တာလွတ်သွားတာကိုလွတ်သွားတာပဲဆိုပြီးတော့မှသူ့ကိုလောဘလည်းမဖြစ်ရဘူးဒေါသလည်းမဖြစ်ရဘူးဟုတ်လားလွတ်သွားတယ်ပြီးရင်ပြန်ဖမ်းမယ်ဟုတ်လားလွတ်မှန်းသိရင်ဘာလုပ်မလဲပြန်ဖမ်းမယ်ပြန်ဖမ်းပြီးတော့ငါဒီအချိန်မှာကိုကိုကိုစမ်းစစ်ငါဒီတစ်ချိန်ကိုလှုပ်လိုက်တာနော်တမနစ်လောက်ရနိုင်မလားနှစ်မိနစ်လောက်ရနိုင်မလားအခုဦးစင်းလာပြီးတတိပေးနေတယ်10မိနစ်အတောအတွင်းမှာနော်ဒီ10မိနစ်ကလေးထဲမှာငါဘလောက်မိတဲ့အချိန်နဲ့လွတ်တဲ့အချိန်ပေးဟာများသလဲမိတဲ့အချိန်ကများသလားဘာလို့ဆိုကိုယ့်အနေကိုတိအောင်ရှူနေတယ်တိအောင်ထုတ်နေတယ်အဲ့ဒီတတိတရားလေးနဲ့အတိကလေးနဲ့တတိဝိရိယကလေးနဲ့နေတဲ့အချိန်ကနဲ့ဒါမှမဟုတ်အမှုမဲ့အမှတ်မဲ့နေတဲ့အချိန်ပေးဟာများသလဲကိုယ့်ကိုစမ်းစစ်နေရဒီ7မိနစ်ထက်နောက်7မိနစ်ကပိုမိနိုင်မှာနောက်7မိနစ်ထက်နောက်7မိနစ်ကပိုမိနိုင်မှာဒါဆိုဦးစင်းကတရားချခံနေကြတော့ဟုတ်လားယောဂီတို့ရဲ့တဘာဝဘာလဲဆိုလို့ရှိရင်ဒါအခုကဥစဉ်ကြည်သောအားဖြင့်ဒီယောဂီတွေဟာယောဂီသက်မရင့်သေးဘူးလို့ဥစဉ်ကသုံးသပ်လို့ရတယ်။ဘာလို့လဲဆိုသူတို့ထဲမှာငိုက်တဲ့သူနည်းနည်းနည်းတယ်။ဟိုယောဂီသက်ရင့်သွားတဲ့เนาะစခန်းပေါင်းစုံဝင်ဘူးတဲ့ယောဂီကြတော့သူကတရားစပြီးတော့ဒီလိုတရားအရသာရွတ်လိုက်ပြီးလို့မှစလို့2မိနစ်3မိနစ်ဆိုငိုက်ဘယ်ဖုန်းကြီးကဘလောက်ဖဲတတိပေးနေပေးနေပေးတော့မယ်ပြီးရင်ငိုက်တာဒီယောဂီတွေပြောတာမဟုတ်ဘူးเนาะဟုတ်လားငိုက်အဲ့လိုငိုက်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 အဲ့လိုမျိုးယောဂီတွေじゃဥစဉ်တော့ဘာလုပ်ရလဲဆိုတော့အ
ไอ้ปี้กันนี่เตียฉะกันนี่ไอ้โยคีนี่ก็เลยติเลยเปียดิง่ายนี่ดิง่ายนี่จ้าโยคีอ่ะดิติเลยเบ้เฉยมาเตียฉะเรามั้ยตัวฉะกันนี่จ้ะยังบลาวไปยิงทุ่งง่ายมั้ยดิฉะกันนี่จ้ะยังเนเน่มัดล่ะไอ้มัดล่ะเนี่ยเฉยนี้โหพันอยู่แล้วมาเตียฉะเรามาဖြစ်ပါတယ်10นาทีเพิ่นหลู่อ่ะรอเด้ไอ้10นาทีนี้อตอด้วยมาတော့ยะตะหลอกนี้ชุบไปบาအခုဦးဇင်းလည်းမပြောဘူးလားတစ်ချိန်လုံးယုံမြင့်ဆန်ခတ်ဖြစ်နေတာလေတဏှာဤတော့တွင်မှာဟမ်ကောလိုက်ကန်လိုက်အာခါကညောင်းလာလိုက်ခါလေးကောလာလိုက်ခြေတော့ကကျင်လာလိုက်ခြေတော့ကလေးမတိမတာခိုးပြင်လိုက်ဟုတ်လားဟိုလိုပြင်လိုက်ဒီလိုပြင်လိုက်ဆိုတဏှာဤလုံးဒီဝေဒနာတွေနဲ့လုံးချံရိုက်နေတာရိုက်နေတော့ခါစားအဲ့မှာဦးဇင်းကသတိပေးရင်သတိပေးရင်နဲ့10မိနစ်ပဲလိုတော့တယ်ဟုတ်လားအဲ့ဒီလောက်တာတွေလည်းခဏလေးအောင့်ထားလိုက်တော့10မိနစ်လောက်ကတော့ဟုတ်လားဒီ10မိနစ်အတော်တွင်လေးမှာကိုတိအောင်ရှူပေးပါတိအောင်ထုတ်ပေးပါရှူရန်ရှူရန်ကိုတိပြီးတော့မှရှူပေးပါထုတ်တိုင်းထုတ်တိုင်းကိုတိပြီးမှထုတ်ပေးပါလို့ဦးဇင်းပြောလိုက်တော့အဲ့ဒီအချိန်လေးကို10မိနစ်ကလေးကိုရအောင်လုပ်လိုက်ရင်လေဒါနောက်ကျတော့ဟိုဘက်ကျတော့အလေးအချင်းရသွားတယ်အဲ့ဒါဦးဇင်းကမျိုးစုံလေးပြောပြီးတော့မှဒီမှာလာပြီးတော့မှသတိပေးနေတာနောက်တစ်ခုကဦးဇင်းတို့ကဒီမှာအချိန်မြင့်စောင့်ကြည့်ပေးနေတဲ့အတွက်ဘာဖြစ်လဲဆိုရင်ကြုံလာတဲ့အချိန်ကလေးမှာโซโซวาวาဖြစ်လာတယ်ဆိုဥစဉ်ဖမ်းပြီးသတိပေးလို့ရဟုတ်လားဥစဉ်နောက်ဆုံးရှောက်နေတာနောက်ဆုံးကြည့်နေတာခဏလေးသထိုင်လိုက်ဒါနောက်ဆုံးအခုနောက်ဆုံးအချိန်မှာပဲဟိုဘက်မှာသထိုင်နေဂျန်တဲ့အချိန်ကတော့ရှောက်ပေးနေတာဘာလို့လဲဆိုတော့ဩဒီမှာဆရာသမားရှိနေတဲ့အတွက်ဝရိယလေးပို့ဆိုင်အောင်လို့သတိကလေးပို့ဆိုင်နိုင်အောင်လို့ဥစဉ်လှုပ်ပေးနေဒီနေ့အစဆုံးနေ့လည်းဖြစ်တယ်ပြစ်ထားလို့လည်းမတော်ဘူးဆိုတော့လှုပ်ပေးနေတယ်10မိနစ်တစ်ချိန်မှန်မှန်လေးမလုပ်ပြန်အဲ့ဒါဘာဖြစ်လာလဲဆိုတော့အဲ့ဒီလိုလှုပ်လို့ကို့မှာတိလာပါများလာရင်เนาะအရင်ကအမှုမဲ့အမှတ်မဲ့နေလာတဲ့ဟာအခုတိလာပါများလာရင်တဖြည်းဖြည်းနဲ့ဘာဖြစ်လာသတိအားတွေတိုးလာမယ်ဝရိယအားတွေလည်းကောင်းလာအဲ့ဒီလိုကောင်းလာတဲ့သတိဝရိယအားတွေကောင်းလာတာနဲ့အမြဟိုဘက်ဝိပဿနာလုပ်ငန်းစဉ်သွားပြီးကြတော့ကိုလှုပ်ရတဲ့အလုပ်ကလေးကလွယ်သွားတယ်နောက်ဦးဇင်းတို့ပြောလိုက်ပြီဆိုရင်လည်းပြောလိုက်တာကိုကအလုတ်တကယ်လှုပ်ထားတဲ့အတွက်ပြောလိုက်တာနဲ့သဘောပေါက်အလုတ်ကိုပိုင်ပိုင်နဲ့နဲ့မလှုပ်ထားရင်ပြောရင်သဘောမပေါက်ဘာလို့ကိုကလှုပ်မှမလှုပ်ထားတာဟုတ်ဟုတ်လားအဲ့တော့တတိကလေးနဲ့တိုးပြီးတော့မှဒီစိတ်ရဲ့သဘာဝဟာဘယ်တော့မှငြိမ်ငြိမ်မနေဘူးဟုတ်လားဖခင်ဒါကြောင့်ဖခင်သခင်ကိုရမြတ်ကြီးကစိတ်ကိုမြောက်နဲ့တူတယ်တောင်ပြောသေးတာတချို့တရားပုဒ်တွေမှာကျတော့သူကဖះတခင်ကိုရမကြီးကဘာနဲ့ဥပမာပေးလဲဆိုစိတ်ကိုမြောက်နဲ့ဥပမာပေးတယ်မြောက်တကောင်လဲမယုံရင်ထိုင်ကြည့်နေနည်းနည်းမှညင်နေလို့မရှိဘူးဟုတ်လား तू ဆော့လို့ရသလောက်ဘလောက်ခါမှကြိုးချီတာချီတာဟုတ်လားဆော့လို့ရသလောက်တော့ဆော့နေတာပဲတိုင်ပေါ်တက်လိုက်ပြန်ခုံချလိုက်ခုံပေါ်တက်လိုက်ပြန်ဂျွန်းပစ်ချလိုက်ဟုတ်လားဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်ဒီကြိုးတစ်ဆုံးတော့ပြေးနေသေးတာပဲဟုတ်လားเนาะအဲ့ဒါဒါတော့ခါမှကြိုးချီတာလို့အတော်ထဲမှာမှပစ်ထားရင်เนาะဖမ်းလို့ကိုမမီတော့အဲ့လိုပဲအခုဦးဇင်းတို့စိတ်ကြီးလဲဒီတိုင်းပဲလေဟုတ်လားဘယ်အချိန်မှဘာလို့လို့ဘယ်ရောက်နေမှန်းကိုမသိဘူးလူကသာဒီမှာနေချင်းနေမယ်ဥမာငါထမင်းစားအောင်မှပဲဘာလေးနဲ့ဘာလေးနဲ့စားရရင်ကောင်းပါပဲလို့တွေးလိုက်တယ်တွေးလိုက်ဖို့စားဖို့တောက်ဖို့အတွက်ပြင်ဆင်နေတာပဲဒါပေမဲ့အဲ့ဒီပြင်ဆင်နေတဲ့အထက်မှာစိတ်ကမရှိဘူးဟုတ်လားဒီစားပြီးရင်ငါဘာလုပ်မလဲအမစားခင်တော့ကဘာလုပ်ထားတယ်ဘသူနဲ့တွေ့ဖို့ချိန်ထားတယ်ဘာညာအာယုံထဲမှာတခြားရောက်နေပြီလုံလဲစားတာလုံနေကြမလို့ဒါလုံနေတာစိတ်ကတခြားရောက်နေပြီဟုတ်လားအဲ့ဒီလိုပဲအခုဦးစင်းတို့မှာခုနကမြောက်ကလေးကိုခါမှချိုးချီထားသလိုအခုချီထားပြီနော်ချီထားပြီနှာသီးဆုံးမှာရင်ထားထားတာဒါပေမဲ့နှာသီးဆုံးမှာထားသလောက်ကိုငြိမ်ငြိမ်မနေဘူးဟုတ်လားတစ်ချက်နှစ်ချက်လောက်တိလိုက်ပြန်လွတ်သွားလိုက်တခါတလေများကိုယ့်ကိုယ်ကိုတိနေတယ်လို့ထင်တယ်ဒါပေမဲ့အတွေးရဟိုမှာအတွေးနေတယ်အမျိုးလည်းမရှိဘူးလားရှိတယ်စလုပ်လိုက်ခါသားမှတစ်ချက်နှစ်ချက်ကိုကတော့ဒီရှူတာထုတ်တာကြီးကိုတိနေတယ်တိအောင်ရှူတယ်တိအောင်ထုတ်နေတယ်လို့ထင်တာဒါပေမဲ့တေချာသတိထားပြီးကြည့်လိုက်တော့ဟိုမှာအတွေးရရောက်နေပြီအတွေးထဲမှာပါသွားပြီတခါတလေတွေးနေတယ်ရှူလို့ရှူလိုက်မှမသိဘူးတချို့ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုအဲ့ဒီလိုလုံနေရင်လည်းအိပ်ပေါ်သွားတာနော်သူကသူကတော့တိနေတယ်လို့ထင်နေတာဗဇက်ကခူးခရုံးနဲ့ဟောင်းနေပြီနော်ကိုကိုကိုအိပ်ပျော်လို့အိပ်ပျော်မှန်းတော့မသိတော့အဲ့စိတ်ရဲ့သဘာဝငြိမ်ငြိမ်ကိုမနေဘူးဟုတ်လားအခုပုံမှန်ကြည့်နေဦးဇင်းတို့အဲ့ဒီငြိမ်ငြိမ်မနေတဲ့သူကိုငြိမ်ငြိမ်နေအောင်ထိရတာလွယ်ပါမလားမလွယ်ဘူးသိကြတယ်ဟုတ်လားအခုဦးဇင်းတို့ကလည်း
မလွယ်တာသိကြတယ်မလွယ်တဲ့အလုပ်ကိုလုပ်နေတာအဲ့တော့တရက်ထဲနဲ့ပြည့်စုံမယ်လို့ပြောလို့မရဘူးဘသူမှလည်းအာမမခံနိုင်ဘူးဒါပေမဲ့မရလို့မလုပ်ရင်မရုံပဲရှိမှာပေါ့ဟုတ်လားရသလောက်တော့လုပ်ရမယ်သဘောပါသလားအဲ့တော့ဣန္ဒြေကိုဘာလုပ်ရမလဲလုံခြုံအောင်ထိန်းရမယ်သဘောပါသလားအဲ့တော့မျက်စိကိုရောနားကိုရောနှာခေါင်းကိုရောလျှာကိုရောကိုယ်ကိုရောစိတ်ကိုရောအထူးသဖြင့်စိတ်ကိုလုံအောင်ထိန်းရင်ကြံတဲ့အိန္ဒြေတွေအကုန်လုံးလည်းလုံသွားမယ်မြင်တော်လဲမမြင်တကဲ့သို့ကြားတော်လဲမကြားတကဲ့သို့ဒါကဦးဇင်းတို့ကတရားစခန်းပွဲမှာဆိုဘာမှမဝေဖန်နဲ့ဦးဟုတ်လားနောက်ဆုံးကိုယ်ကပြောရင်ဦးဇင်းတို့ပြောတာတောင်မဝေဖန်နဲ့ဦးအခုဦးဇင်းတို့ ਨੇ ပတ်သက်ပြီးတော့မှတရားစခန်းရောက်လာပြီးရင်ဒီအတော်အတွင်းမှာဦးဇင်းတို့ခိုင်းလမြောက်ကိုအကုန်လုံးလုံနေအရင်ကတိထားတာဘေးဖယ်ထားလိုက်ခဏခိုင်းလမြောက်အကုန်လုံးလိုက်လို့ကြည့်ဒီတိုင်းလို့ဆိုဒီတိုင်းလေးလို့ကြည့်မဝေဖန်နဲ့ဦးဟုတ်ရဲ့လားအဲ့ဒီလိုလေးလို့ကြည့်ပြီးတော့မှပြီးသွားပြီလားတရားစခန်းပြီးသွားပြီဆိုတဲ့အချိန်ကျတော့ကိုတိထားတဲ့ဟာနဲ့အခုလို့ကြည့်ထားတဲ့ဟာနဲ့နိုင်ရှင်ကြည့်အဆင်ပြေတော့ဟိုဟာအဆင်ပြေရင်အရင်ကတိထားတာအဆင်ပြေရင်အရင်ကတိတဲ့အတိုင်းဆက်လုပ်ပေါ့အခုဒီဟာအဆင်ပြေရင်ဒီဟာအတိုင်းဆက်လို့ပေါ့ဘယ်ဟာမှအဆင်မပြေရင်မပြေရင်ထားလိုက်ပေါ့ဘာလို့လဲဆိုအခုစခန်းဝင်လာပြီလေဘာဖြစ်လို့ဦးစင်းတို့ကအဲ့လိုပြောတာလဲဆိုရင်ဝေဖန်နေရင်လူရင်းမရောက်တော့ तू ကဒီဖုန်းကြီးကကြတော့ဒီလိုပြောတယ်ဟိုဖုန်းကြီးကကြတော့ဟိုလိုပြောတယ်ဟုတ်လားဟာဟိုဖုန်းကြီးကဟိုလိုခိုင်းတယ်ဒီဖုန်းကြီးကဒီလိုခိုင်းတယ်ဆိုတော့အဲကဲဒီခိုင်းတာတွေဘယ်ဟာမှန်တော့ဘယ်ဟာမှတော့ရှောက်လုံနေရင်ကိုကချုပ်မှတ်ပဲကမ္မထံပြက်လွန်လို့ဟုတ်လားအခုချိန်မှာအဲ့ဒါကြောင့်ခိုင်းရင်ခိုင်းတဲ့အတိုင်းလေးပဲနေဦးဘာမှကိုမဝေဖန်နဲ့ဦးခိုင်းတဲ့အတိုင်းလိုက်လုတ်တက်အောင်ကျင်းဦးဟုတ်လားလုံနိုင်အောင်လုတ်ကြည့်ဦး तू ခိုင်းတာကိုလုတ်ပြီးပြီလားသဘောမကျရင်တော့သဘောမကျထွက်သွားပေါ့ဟုတ်လားအခုကိုကလုံမယ်လို့ရောက်လာပြီးရင်ခိုင်းတဲ့အတိုင်းလေးလုတ်ကြည့်သဘောပါလားဦးစင်းပြောတာခိုင်းတဲ့အတိုင်းလေးလုတ်ကြည့်လုံနိုင်အောင်လုတ်ကြည့်လုတ်ကြည့်ပြီးပြီဆိုမှအားလုံးပြီးသွားတော့လုံငန်းစဲအားလုံးပြည့်စုံသွားပြီပြီးသွားပြီဆိုတဲ့အချိန်ကျတော့ဟုတ်ပြီငါတိထားတဲ့အရင်ကတိထားတာကဒီလိုဟုတ်လားအခုတိထားတာကဒီလိုတူတူပဲလားမတူဘူးလားမတူရင်ဘာကွာနေတော့ဘယ်ဟာကငါ့အတွက်ပို့ပြီးတော့မှအားဖြစ်စီမလဲဘယ်ဟာငါ့အတွက်အကျိုးကျေးဇူးပို့များစီမလဲအဲ့ဒီပို့များစီတဲ့ဟာကိုယူလိုက်ပေါ့သဘောပါသလားအခုချိန်မှာတော့ခိုင်းတာလေးပဲလှုပ်တာ哦လှုပ်တာတော့အဲ့ဒီလိုလှုပ်ထားနေတဲ့အတွက်လည်းဘာဖြစ်နေတာလဲဆိုအိန္ဒြေကိုစောင့်ရှောက်နေတယ်။သဘောပါသလား။နောက်အစားအစာကိုအတိုင်းအရှိသိရမယ်။အစားအစာကိုအတိုင်းအရှိသိရမယ်ဆိုတော့အခုကဲဦးဇင်းတို့ဦးဇင်းကဒီတရားစခန်းမှာတောင်မှဟိုတခြားစခန်းတွေလို့အခုသူတို့ပြောသလိုဘူဖေးတွေပါတယ်လက်မခံထားဘူး။နော်အကုန်လုံးကိုရှိမှာပဲယောဂီတွေရှိရအောင်ပို့ပြပါ။ယောဂီတွေရှိရအောင်ပို့ပြပါဆိုတော့ကိုထိုင်လိုက်တဲ့နေရာမှာကိုရှေ့ရောက်တဲ့အစာကိုစားရုံပဲဟုတ်လားဘာကြွေးမှာတော့ဘာမကြွေးမှာတော့ဘာမှကိုအိမ်မှာလို့ကြီးများနေလို့မရဘူးပူရာအေးရာတွေကြီးများနေလို့လည်းမရဘူးကြိုက်တာမကြိုက်တာတွေကြီးများနေလို့လည်းမရဘူးအဲ့တော့အစာအစာမှာဘာလို့မလဲဆိုတော့ငါအခုဒီစားအစာစားလိုက်တာဒီအခုဒီတရားအားထုတ်ဖို့အတွက်လောဘဖြစ်ဖို့အတွက်လည်းမဟုတ်ဘူးဒေါသဖြစ်ဖို့အတွက်လည်းခန္ဓာကိုယ်လှပဖို့အတွက်လည်းမဟုတ်ဘူးဒီတရားအားထုတ်နိုင်ုံလေးစားမယ်ဟုတ်လားအိမ်မှာလို့ကိုစားကောင်းကောင်းသလိုစားလို့လည်းမရဘူးစားလည်းမစားနဲ့ကိုခန္ဓာကိုအချိန်စားလေးကြည့်ပြီးတော့မှနော်ဘာလို့လဲဆိုဘိုက်တအားပြည့်လုံးလို့ရှိရင်လည်းငိုက်တယ်ခန္ဓာကိုလေးလံထိုင်မိုင်းတယ်တကယ်လို့ဘိုက်တအားမပြည့်စားလုံးပြန်ရင်လည်းအဆင်မပြေပြန်ဘူးဟုတ်လားဒါမနဲ့ပြန်ဆိုလာတော့မယ်မနဲ့၄နာရီအချိန်ဆိုတော်တော်ဒုက္ခရောက်လိမ့်မယ်ဘာလို့တညာလုံးလည်းဘာမှမစားထားတော့စားတယ်လေစားရတဲ့အချိန်ကျတော့အဲ့အချိန်မှာအားထုတ်ရတဲ့အချိန်ကျတော့ဘိုက်ကလည်းစားနေတယ်ဒီမားကလည်းရှူရာကိုလည်းကြည့်နေရတယ်ဆိုတော့တော်တော်ကိုလုံပန်းရတယ်ဟုတ်လားအဲ့တော့စားလုံးမြန်ရင်လည်းမကောင်းဘူးအဲ့တော့ကိုယ်အခြေအနေလေးနဲ့ကိုယ်ကြံကြခံနိုင်မဲ့အတိုင်းအတာလေးနဲ့စားပြီးပါစားပြီးတော့မှအဲ့ဒီအစားအစာကိုလည်းလောဘကြီးနဲ့ကြိုက်လာကြီးရဲ့ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တရားအားထုတ်ဖို့အတွက်စားတယ်လို့အာယုံပြုပြီးတော့မှစားရင်နဲ့အစာအစာကိုအတိုင်းအရှိသိတယ်လို့ခေါ်တယ်နော်ပြီးတော့နိုးချားရမယ်နိုးချားခြင်းနဲ့လည်းပြည့်စုံရမယ်ဆိုနိုးနိုးချားချားလေးလံထိုင်မှန်းပြီးတော့မှမနေနဲ့ဟုတ်လားယောဂီတချို့ယောဂီတော်တော်များများဟာဘာဖြစ်သွားတယ်လို့ဆို
တရားစခန်းဝင်တဲ့ယောဂီဟေးဆိုရင်လမ်းလျှောက်တာအစဒီလိုဖြစ်နေတယ်ဇလုံးမိုးရှင်းနဲ့အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးကိုလျှောက်နေတာကိုကိုသိနေဖို့ပဲအရေးကြီးတာဟုတ်လားပုံမှန်လျှောက်လို့ရတယ်ဟုတ်လားဒီလိုတလန်းချင်းလမ်းပြီးတော့မှဒီလိုကြီးသွားနေရမှာမဟုတ်ဘူးနော်အဲ့လိုလမ်းနေရင်လည်းဘာဖြစ်သွားလဲဆိုကိုစိတ်ကောနော်ကိုရုပ်တွေရောလေးလံလာတယ်ဟုတ်လားလိုအပ်ရင်လမ်းကိုမြန်မြန်တောင်မှညနေပိုင်းလမ်းလျှောက်တဲ့အချိန်မှာမြန်မြန်လျှောက်တဲ့ရင်ဒီခန္ဓာကိုယ်လေးလံနေရင်မြန်မြန်လျှောက်မှသွေးပူသွားမှလှုပ်တင်နေဆိုရင်လှုပ်ရမယ်ဟုတ်လားကိုယ်ခန္ဓာကိုယ်အပေါ်မှာကြည့်ပြီးတော့မှအမြင်အဓိကဘာဖြစ်လို့ဆိုခန္ဓာကိုယ်ဟာလေးလံမနေရဘူးဟုတ်လားထိုင်းမိုင်းမနေရဘူးတွေးဝေမနေရဘူးအဲ့လိုလေးလံထိုင်းမိုင်းခြင်းမဖြစ်ရအောင်နိုးချားနေအောင်အမြင်ဂရုစိုက်ထားရမယ်ဟုတ်လားအဲ့တော့လမ်းရင်လည်းပုံမှန်လမ်းနော်အဲ့ဒီပုံမှန်လမ်းနဲ့ထင်းမှာကိုယ်ကအတိလေးနဲ့နေမှာကဲဦးစင်းပြောမယ်အဲ့ဒီလိုတလန်းချင်းလေးလမ်းနေတော့အိမ်ရောက်သွားရင်လည်းအဲ့ဒီတိုင်းလမ်းပါလားတသက်လုံးအဲ့ဒီတိုင်းလမ်းပါလားဒါဆိုရင်အိမ်ရောက်သွားရင်အဲ့အမှတ်မရှိတော့ဘူးပေါ့ဟုတ်လားကိုကကိုပုံမှန်လမ်းနေတဲ့နေရာမှာကျင့်သွားမှအိမ်ရောက်လို့ပုံမှန်လုပ်တဲ့အချိန်မှာလည်းဒီအကျင့်ကပါသွားမှာလीအခုဒီမှာတလန်းချင်းအဲ့ဒီလိုကြီးလမ်းသွားတော့ဟုတ်လားဒီလိုဝဲကျင့်ထားတာဟုတ်လားအမရမရကြွရဲဒီလိုတလန်းချင်းလေးကျင့်ထားတာအဲ့ဒီကျင့်ထားတဲ့ဟာဟိုရောက်သွားတော့ကိုယ့်အနေကိုလည်းသွားရောကိုယ်မမတ်တတ်တော့မဟုတ်ကိုယ်နေတဲ့ထိုင်တဲ့လှုပ်တဲ့ကင်တဲ့အပေါ်မှာပဲမတ်တတ်အောင်ကိုယ်နေနေကြအတိုင်းပေါ်မှာမတ်တတ်အောင်ကိုကကျင့်ရမယ်သဘောပါသလားအစပိုင်းမှာစလှုပ်ခါစမှာနေသွားတာကိုဦးစင်းအပြစ်ပြောတာမဟုတ်ဘူးနော်ဟုတ်လားဒါပေမဲ့ပုံမှန်အတိုင်းမှာမတ်နိုင်အောင်ကြိုးစားရမယ်သဘောပါရဲ့လားအရန်ကြီးဟိုနေပြီးတော့မှလေးကန်သွားတဲ့ပုံစံမျိုးမဖြစ်နိုင်အောင်အမြဲတမ်းနိုးချနေရမယ်။နောက်တရားထိုင်တဲ့အချိန်မှာပဲဖြစ်ဖြစ်ဘယ်အချိန်မှာပဲဖြစ်ဖြစ်အဲ့ဒီအိတ်ချင်စိတ်တွေလေးလံထိုင်ဝိုင်းမှုတွေငိုက်တာတွေမဖြစ်အောင်ကိုကိုကိုသတိထားရမယ်။ညအိတ်ချင်မှာပုံမှန်အေးရောအိတ်ပါအိတ်ရကထလာတယ်လန်းလန်းဆန်းဆန်းနေအောင်လုပ်ပါတကယ်လို့ကိုဒီအချိန်ထိုင်လိုက်တဲ့ကိုစိတ်ထဲမှာအိတ်ချင်စိတ်တွေငိုက်တယ်လို့ထင်လာလို့ရှိရင်နိုင်ဝတ်နားတဲ့အချိန်မှာကိုခန္ဓာကိုယ်တွေးလည်ပတ်မှုမြန်သွားအောင်ဟုတ်လားအဆင်ပြေသွားအောင်လှုပ်ရှားပေးလှုပ်ရှားပေးပြီးတော့မှနိုးချလာပြီဆိုမှပြန်လာထိုင်เนาะဦးဇင်းတို့ဆိုလို့ရှိရင်ဦးဇင်းတို့နောင်တော်ကြီးကဘာလုပ်ခိုင်းလဲဆိုငိုက်နေတယ်ဆိုရင်ထထိုင်ထလို့နေရဆွဲအဲ့လိုတော့ခိုင်းတယ်ဘာလို့ထိုင်ထလှုပ်လိုက်တော့လှုပ်လိုက်ရတော့ဘာဖြစ်လဲဆိုခန္ဓာကိုယ်ကတွေးကလည်ပတ်တာတွေမြန်သွားတော့အိတ်ချင်တဲ့စိတ်ကပျောက်သွားအမပြန်ထိုင်အဲ့ဒီလိုခိုင်းတယ်ဆိုတော့ကိုယ်စိတ်ထဲမှာအမြဲတမ်းလန်းဆန်းနေရမယ်တက်ကြွနေရမယ်ဒီတရားအပေါ်မှာလှုပ်တဲ့အချိန်မှာကိုယ်လှုပ်တဲ့ကမ္မထံကိုယ်ရှုမှတ်တဲ့ကမ္မထံအပေါ်မှာတင်ခြင်းတင်သလိုတင်လို့ရအောင်စိတ်ဟာနိုးချနေရမယ်တဲ့ဟုတ်ပြီနော်အဲ့ဒီမှာဒီတုတ်တော်မှာဘုရားသခင်ကိုရမတ်ကြီးကဘာပြောထားသလဲဆိုအဲ့ဒီယောဂီဟာအိတ်တဲ့နေရာမှာလဲအတိုင်းရှိကလေးနဲ့အိတ်တဲ့အဖေရသခင်ကိုရမက်ကြီးကတော့ည3ရံမှာတရံမဲ့အိတ်တယ်တချို့သောယဟန်နေရအိတ်ချင်းတို့အရိယာပုဂ္ဂိုလ်ဖယ်လိုက်တယ်လုံးဝမအိတ်ဘူးကြောလုံးဝမခင်းဘူးကြောခင်းတယ်ဆိုရက်ယဟန်ကလည်းဘလို့ခင်းသလဲဆိုလို့ရှိရင်တဲ့လက်ကလေးကိုတရားအားထုတ်နေတဲ့ယောဂီဟာသိအိတ်ချင်းလို့မခံနိုင်တော့ဘူးဆိုလို့ရှိရင်ညပိုင်းမှာသိအိတ်ချင်းလို့မခံနိုင်တော့ဘူးဆိုလက်ထောက်ညဘက်ဆောင်အိတ်လက်ကလေးကိုထောက်ခေါင်းအုံးနေပိုင်းနဲ့မအိတ်ဘူးခေါင်းအုံးနေပိုင်းနဲ့အိတ်လို့ရှိရင် तू ကဒါဆိုအိတ်ပေါ်သွားမှာဆိုလို့အချိန်ပြည့်တရားမှတ်ချိန်နည်းသွားမှာဆိုလို့အိတ်လိုက်ရင်တရားမှတ်ချိန်နည်းသွားမှာဆိုလို့လက်ကလေးနဲ့ထောက်ပြီးတော့အဲ့လက်ကလေးပေါ်ခေါင်းတင်ညာဘက်ဆောင်းပြီးတော့ခါကြတော့မှညာဘက်ခြေထောက်ကိုစန့်စန့်ထားဘယ်ဘက်ခြေထောက်ကိုနည်းနည်းကွေ့တာဘာလို့လဲဆိုဒူးနှစ်ခုထိနေရင်ကြာလာရင်နာပြီးတော့မှအိတ်လို့အဆင်မပြေမှာဆိုလို့ဘယ်ဘက်ဒူးလေးကိုအနည်းငယ်ကွေ့ကွေ့ပြီးတော့မှလက်ကလေးကိုထောက်ပြီးတော့မှနှလုံးလေးမိတ်ပြီးတော့မှအိတ်တဲ့အဲ့လိုအဲ့မှာအိပ်ပျော်သွားပြီဆိုဒိုင်းဆိုဒီလက်ပြုတ်ကျသွားတယ်လက်ပြုတ်ကျသွားရင်ဘာဖြစ်လို့နိုးလာနိုးလာရင်ထပြီးအလုပ်လုပ်အဲ့ဒီလိုအမှန်တတိနဲ့နေတယ်တဲ့အဲ့ဒီလိုနေပြီးတော့မှဆိုတော့ဖယားဆိုလိုခြင်းကဘာပြောတာလဲဆိုအချိန်တိုင်းမှာဘယ်လိုလဲအချိန်တိုင်းမှာဟုတ်လားထိုင်တဲ့အချိန်မှာကောရက်တဲ့အချိန်မှာကောသွားတဲ့အချိန်မှာကောနော်အိပ်တဲ့အချိန်မအဲ့ဒီအချိန်တိုင်းမှာတရားရှုမှတ်နေတဲ့အမတ်တတိနဲ့နေနိုင်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုနိုးချခြင်းနဲ့ပြည့်စုံတယ်လို့ခေါ်တယ်
သဘောပါသလားအဲ့တော့ဘယ်အချိန်ဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ဒီအခုဦးဇင်းတို့ပေးထားတဲ့ကမ္မထမ်းလေးကိုရှုမှတ်နိုင်အောင်ကြိုးစားညအိတ်တဲ့အချိန်မှာလည်းအိတ်မပျော်ခင်မှာဒါလေးပဲရှုနေဟုတ်လားရှုနေလို့တညာလုံးအိတ်မပျော်ဘူးဆိုတော့လေပိုကောင်းတော့ဘောတညာလုံးရှုနေလို့ရတာပေါ့ဟုတ်လားအဓိကရှုမှတ်တဲ့အချိန်များလေကောင်းလေသဘောပါသလားအဲ့ဒီပုံကူဟာအဲ့ဒီလိုအချက်နဲ့၄ချက်နဲ့ပြည့်စုံတဲ့ပုံကူဟာနော်အချက်၄ချက်ဆိုတာဘာတွေလဲဆိုတော့၁ဘာလဲတော့သီလနဲ့ပြည့်စုံတယ်နှစ်အိန္ဒြေကိုတကားကိုပိတ်ထားတယ်လုံခြုံအောင်ပိတ်ထားတဲ့သူသုံးအစာအစာကိုအတိုင်းရှည်သိတဲ့လူလေးအဲနိုးချခြင်းနဲ့ပြည့်စုံတဲ့သူဒီ၄ချက်နဲ့ပြည့်စုံတဲ့သူဟာဒီ၄ချက်နဲ့ပြည့်စုံတဲ့ယောဂီသည်နိဗ္ဗာန်ကိုကိုင်းညွတ်နေတဲ့ပုဂ္ဂိုလ်လို့ခေါ်မယ်တဲ့မဆုတ်ယုတ်တဲ့သူလို့ခေါ်မယ်ဘာလို့ခေါ်မလဲ။ဒါတော့ဘုရားကဘာပြောလဲဆိုဒီတရားဟာမဆုတ်ယုတ်ကြောင်းတရား။ဘာမဆုတ်ယုတ်တာလဲဆိုကမ္မထမ်းကမဆုတ်ယုတ်တဲ့တရား၊နိဗ္ဗာန်ကမဆုတ်ယုတ်တဲ့နိဗ္ဗာန်ကမဆုတ်ယုတ်တဲ့တရားဘယ်နှချက်နဲ့ပြည့်စုံ။အဲ့ဒီလို၄ချက်နဲ့ပြည့်စုံပြီးတော့မှအဲ့ဒီ၄ချက်အတိုင်းသာကျင့်သွားမယ်ဆိုရင်ပြည့်စုံပြီးကျင့်သွားမယ်ဆိုရင်ဥစဉ်တော့တတိအားတွေပူကောင်းလာမယ်။ဘာအားတွေကောင်းလဲ တိအောင်ရှုမယ်တိအောင်ထုတ်မယ်ဝဝရှုမယ်ဝဝထုတ်မယ်မမှန်ရှုမယ်မမှန်ထုတ်မယ်အဲ့ဒီလိုထုတ်နေခြင်းအပြင်မရှုလိုက်တယ်ရှုပြီးတော့မှထုတ်လိုက်တယ်အဲ့ဒီရှုလိုက်ထုတ်လိုက်တိုင်းကြည့်စမ်းရှုတာလေးကလည်းရှုပြီးသွားရင်ရှိသေးလားအနောက်ကြတော့လာမှာလေအခုလည်းပြန်ကြည့်စမ်းရှူပြီးသွားရင်ရှိသေးလားမရှိတော့ဘူးမရှိတော့ဘူးထုတ်တာကလည်းထုတ်ပြီးသွားရင်ရှိသေးလားမရှိတော့ဘူးမရှိတော့ဘူးအဲ့ဒီရှူနေထုတ်နေတာဟာဘာတရားတော့ရုပ်တရားမနေ့ကပြောတယ်မလားဘာတရားတော့ရုပ်တရားကဘယ်သဘောရှိတော့ဖောက်ပြန်တတ်တဲ့သဘောရှိတယ်ဘယ်သဘောရှိလဲဖောက်ပြန်တယ်ဆိုတာဘယ်လိုဖြစ်တာအခြေအနေပြောင်းလဲနေတာဘာလို့တာတော့ပြောင်းလဲနေတာကြည့်လေရှူတဲ့ရှူလိုက်တယ်ရှူတဲ့အခြေအနေကနေထုတ်တဲ့အခြေအနေကိုမရောက်ရှူပြီးသွားတဲ့အခြေအနေရောက်သွားသူရှူတဲ့နေရာမှာကိုဦးဇင်းက၄ဘိုင်းရှိတယ်တကယ်တမ်းကြည့်ရှူတယ်ရှူပြီးသွားတယ်ထုတ်တယ်ထုတ်ပြီးသွားတယ်ဟုတ်ပြီနော်အဲ့တော့ရှူလိုက်တယ်ရှူတဲ့အခြေအနေကနေရှူပြီးသွားတဲ့အချိန်မှာရှူတဲ့အခြေအနေရှိသေးလားမရှိတော့ဘူးအဲ့တော့ဘာဖြစ်သွားတာပြောင်းလဲသွားတာဘာဖြစ်သွားလဲအဲ့ဒီလိုပြောင်းလဲသွားတာကိုဘာဖြစ်တယ်ခေါ့မလဲဖောက်ပြန်တယ်လို့ခေါ်တယ်ဘာဖြစ်တယ်ခေါ့မလဲဖောက်ပြန်တယ်လို့ခေါ်ဟုတ်ပြီထုတ်တယ်ထုတ်ပြီးသွားပြီထုတ်တဲ့အချိန်ဒီမှာထုတ်တဲ့အချိန်ဒီလေးကနေထုတ်ပြီးသွားတဲ့အချိန်ဒီကိုမပြောင်းသွားဘူးလားပြောင်းသွားပြီဆိုကြတဲ့ကရင်ဘာဖြစ်တာဖောက်ပြန်နေတာဘာရှိလို့ရုပ်ရှိလို့မနန်နဲ့ဦးလေဟုတ်လားဘာရှိလို့ရုပ်ယုတ်ကဘယ်သဘောရှိတော့ဖောက်ပြန်ဖောက်ပြန်ပြီးရင်ပျက်စီးတယ်ဖောက်ပြန်ပြီးရင်ကြည့်လေအဲ့ဒီဖောက်ပြန်လိုက်တဲ့အခါကျတော့အဲ့ဒီရှူလိုက်တဲ့အခြေအနေကလေးဟာရှူပြီးသွားတဲ့အချိန်မှာရှူတာလေးရှိသေးလားမရှိတော့ဘူးဘာဖြစ်သွားလဲဖောက်ပြန်ပြီးတော့ပျက်စီးသွားဖောက်ပြန်ပြီးတော့ကဲဟုတ်ပါပြီထုတ်လိုက်ပြီထုတ်ပြီးသွားတဲ့အချိန်ကျတော့ထုတ်တာလေးရှိသေးလားမရှိတော့ဘာဖြစ်သွားလဲဖောက်ပြန်ပြီးတော့ပျက်စီးသွားဖြစ်ပြီးတော့ဖြစ်ပြီးတော့အဲ့တော့မြဲတဲ့တရားလားမမြဲတဲ့တရားမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲတဲ့တရားအခုဦးဇင်းတို့သူတော်ကောင်းတို့မှာအဲ့ဒီယုတ်ကြီးရှိနေတဲ့အတွက်ဘာတွေ့နေရဖောက်ပြန်တာတွေ့နေရဘာတွေ့နေရလဲအဲ့ဒီဖောက်ပြန်တဲ့တရားကြီးဟာယုတ်တရားကြီးဟာမြဲတာတွေ့ရလားမမြဲတာတွေ့ရမမြဲတာပါဘာတပ်ပေသင်္ခါရအနိစ္စဖြစ်ပြီးတော့ဖြစ်ပြီးတော့အဲ့ဒီလိုဖြစ်ပြီးပြည့်နေတာဘာသစ္စာဒုက္ခသစ္စာဖြစ်ပြီးပြည့်နေတာဘာသစ္စာတော့ဒုက္ခသစ္စာပဲလို့သိတဲ့ဉာဏ်ကမေဃသစ္စာဘာသစ္စာတော့အဲဒီလိုမေဃသစ္စာအမှန်သိတဲ့ဉာဏ်သာလာရင်ဒါတွေဟာဒုက္ခပဲလို့ဒါသိရင်သူဒုက္ခကြီးပေါ်မှာตายရအောင်မလားตายပါဘူးဒီဒုက္ခတွေကိုလိုချင်ပါအောင်မလားမလိုချင်ပါဘူးအဲ့ဒီမလိုချင်တော့ဘူးဆိုကြတဲ့ကရင်လောဘဒေါသမောဟလာသေးလားလာပါဘူးဘာသစ္စာသိသမုဒိယသစ္စာသိတယ်ဘာသစ္စာသိတော့
တမှုရိယသစ္စာသိရင်နောင်ဒုက္ခရเสียရှိသေးလားမရှိပါဘူးနောင်ခန္ဓာရเสียရှိသေးလားမရှိပါနောင်ခန္ဓာမလာတာကนิโรธทิศาဆိုတော့ทิศาဘယ်နှချက်ကိုက်အေးဤကဲ့သို့ทิศา၄ချက်တစ်ပိုင်းနဲ့ကိုက်ပြီးတန္တရာဝတ်ဆင်းရဲကလွတ်မြောက်အောင်မဆုတ်ယုတ်ကြုံတရား၄ပါးနဲ့ပြည့်စုံအောင်ကြိုးစားအားထုတ်ကြပါလို့တိုက်တွန်းရင်းဤနေ့တရားဤမြနဲ့တော်ကြအောင်စု